ကိုယ်တနေ့ပါလာလို့အားရကြောက်နေတယ်။ဘာမို့ဘုံဘုံသိရတာလည်းရုပ်။ကိုတနေ့ကဘုရားဘုံကရုံးခရခါကြတော့ဘုရားရှင်ကပြောပါတယ်။ကျွန်တော်တို့လက်ထိတ်မခိုင်လို့မရဘူးခက်ကမဲတယ်ဘာလို့ဆိုတော့ထောင်ရှင်းမှာကျွန်တော်တို့နာခေါင်းနေတဲ့ထောင်ရှင်းမှာစစ်တပ်ကဖိအားလာပြီစစ်တပ်ကစစ်ကားနဲ့လာဆောင်နေတယ်ပေါ့။အဲ့တော့ကျွန်တော်တို့လက်ထိတ်ခတ်မှရရတယ်ဆိုပြီးတော့အခုချိန်မှာကျွန်တော်ပြောချ
ကျွန်တော်တို့အဲ့ဒီခေါ်သူကအာရုံလွှဲကြည့်နေတဲ့သဘောနဲ့ကျွန်တော်တို့ရဲနဲ့ရန်နိုင်ပြီးတဲ့ကိစ္စမျိုးရှိတယ်အဲ့တော့ကျွန်တော်တို့တော့လည်းဥဒိချက်ကဒီလက်ရှိတုံးနိုင်ငံကိုဟိုအနိုင်ကျင့်နေတဲ့စစ်ဘုံချုပ်တွေကို ဟုတ်လို့တော်ထဲမှာလဲခံစားတိုင်းပြီးတော့ဥပဒေပြူရေးအာဏာကိုလဲစုပ်ကင်ထားသေးတာစစ်တပ်ပါပဲအုပ်ချုပ်ရေးမှာဟောဒီလိုပဲဆိုတော့ကျွန်တော်တို့ထိုးခဲ့တဲ့စာသားတွေကမှန်လားမှားလားဆိုတာလွန်သလားလို့တော့ခင်ဗျားတို့အကုန်လုံးပြန်စဉ်းစားကြည့်ကြပါဆိုတော့စစ်တပ်နိုင်ငံတော်မဟုတ်ပါဘူးစစ်တပ်နိုင်ငံတော်မဟုတ်ဘူးဘယ်တော့မှလဲမဟုတ်ခဲ့ဘူးဘယ်တော့မှလဲနိုင်ငံတော်ဖြစ်လာမှာ
ို့လက်ထိုက်တွေအတင်းချက်ခတ်တယ်ဒီကနေ့လည်းလက်ထိုက်တွေအတင်းချက်ခတ်ပြီးတော့အဲ့ဒါမှကျွန်တော်တို့ခေါ်ဆောင်လာတာရှိတယ်ဆိုတော့ဒီကိစ္စနာတွေအားလုံးကဘာလို့ဖြစ်တာလဲဆိုတော့ဒီကိဘူတောင်ရုံချိန်မှာဘူတောင်ရုံကရဲတွေကိုယ်တိုင်ပြောသွားတာစစ်တပ်ကဒီလိုမျိုးတွေလုပ်ဖို့တော့ဖိအားတွေလာပေးနေဆိုတာသူတို့ကိုယ်တိုင်တစ်သက်ကပြောသွားတယ်ဆိုတော့ကျွန်တော်တို့ဟာထောင်ထဲကနေနေထိုင်မှုအပြင်ဒီလိုတရားရုံးလို့နေမှာပါစစ်တပ်ကအများကြီးလိုက်ပြီးဖိအားပေးနေတာဒါတကယ်ကိုကျွန်တော်တို့ဘယ်လောက်ထိအညိုးအတင်းနဲ့ရှိနေလဲဆိုတော့ပေါ်လွင်လို့ကျွန်တော်တို့မြင်တယ်နောက်တစ်ချက်ကျွန်တော်တို့လက်ထိုက်ခက်ခံခြင်းမခက်ခံခြင်းကိုအခွင့်အရေးကံယူရလို့ပြောဆိုရတဲ့သူတွေရှိပါတယ်ဆိုကျွန်တော်တို့တိုင်းပြည်မှာဘယ်သူကအခွင့်အရေးကံယူတယ်လဲဆိုတာကိုဘယ်သူမှမင်းပြကြမလို့အောင်သိရပြည်သူအားလုံးကဘလို့ပုံစံမျိုးတွေလဲဆိုလို့ရှိရင်ပြည်သူတွေရဲ့ဘာသာဖြစ်ဘတ်ချက်တွေကိုအစီအစဲမရှိဘဲနဲ့သုံးဆွဲနေတာမျိုးတွေလွတ်တော်ထဲမှာဇွေးကောက်ကံမဟုတ်ဘဲနဲ့ထိုင်နေတာမျိုးတွေနိုင်ငံရေးမှာဝေယောဆွတ်ပတ်နေတာမျိုးတွေကကျွန်တော်နိုင်ငံမှာအခွင့်အရေးယူနေတာစစ်တပ်တစ်ခုပဲရှိတယ်အဲ့တော့ဒီစစ်တပ်ကိုကျွန်တော်တို့ကခွဲပြီးတော့ပြင်ရတော့၎င်းပုံစံမျိုးတော့၎င်းကျွန်တော်တို့ကတစ်ခုခုတော့လုံးဝဖြစ်နေတယ်မဟုတ်လို့ကတော့ကျွန်တော်တို့တွေအားလုံးဒီပုံစံနဲ့ဆက်သွားနေမှာပဲထပ်ပြီးတော့ကျွန်တော်တို့တွေကျွန်တော်တို့အကိုတွေကျွန်တော်တို့အမတွေညီတွေထပ်ပြီးတော့ပုံမနဲ့ဆက်ဆွဲကြရတာရှိတယ်ဆိုတော့ဒီအချိန်တွေကဟိုကျွန်တော်တို့နိုင်ငံရေးအချိန်တွေကတံပေါ်မြင့်လာတဲ့အချိန်လိုပဲကျွန်တော်မြင်တယ်အဲ့ဒီအတွက်အားလုံးကူညီပြီးတော့ဝင်ရကြပါကျွန်တော်တို့ထောင်ထဲမှာရှိနေသူတွေအားလုံးလည်းတသားလည်းရှိနေပါတယ်အပြင်မှာရှိနေသူတွေအားလုံးလည်းတသားလည်းရှိပြီးအားလုံးတူတူသွားကြပါမယ်လို့ကျွန်တော်ဒီရက်ပြောချင်ပါတယ်ပြဗာပြောတာရှိနေလားဗျကျွန်တော်ဆရာတို့ညောင်းဆွဲကနေပတ်သက်ပြီးတော့ဗာများပြောတာရှိမှာဗျာရှိပါဘူးကြာပါဘောကျွန်တော်တို့ဒီမသိခနဲ့ဥစားတက်မှာဖီယာပေးတယ်လို့ပြောဆိုရဲပေါ့ဘာလို့ပြောလဲမရှိပါဘူးဘာမှပြောပြရမရှိဘူးဖီယာပေးရမရှိလို့ပြောရင်ဖီယာပေးရမရှိလို့ပြောရင်ဗျဘာမရှိဥစားဘာလို့ပြောရင်ဒီဆရာတစ်ချက်တော့ပြောပြအောင်နည်းနည်းလောက်ပြပါဆရာဆရာတို့တော့စောင့်နေရဆရာနည်းနည်းလောက်ပြပါဆရာနည်းနည်းလောက်ပြပါဆရာကိုကျွန်တော်တို့မတွေ့ဘူးဆရာကိုဆရာဟိုးရှောက်ကြမယ်ဟဲ့ဟဲ့ရလားဆရာထိပါဆောင်းရလားရရရကျွန်တော်တို့လာတော့ဒီကိစ္စနဲ့ပတ်သက်ပြီးကြာခါမင်းပြောတာရှိနေပြီဒီအခုဖြစ်တဲ့အမှုကိစ္စနဲ့ပတ်သက်ပြီး